သမျှလှုပ်ရှားဝမ်းရဲ့အတွက်မငြင်းညူဘူးလေပြောရမှာမနေရလို့အောင်မလျှော့ပါဘူးလေနေရကြတဲ့ရက်တွေအရင်လုံးမိသားစုအိမ်ထမင်းဝိုင်းမှာလူတွေမဆုံးတော့ပဲစိတ်ဓာတ်မကြပါဘူးမပြည့်စုံတဲ့ဘဝကံတရားကိုအပြစ်လို့မမြင်ခဲ့ပဲအပြစ်မတင်ပါဘူးလေရည်ရွယ်ချက်ပြလာတဲ့တနေ့အရောက်ပြန်มาပါဌာနေမွေးရမြေ